လွတ်လပ်ရေးရပြီးအခြေခံဥပဒေကိုပြဋ္ဌာန်းပြီးတာနဲ့အမေရိကန်ဟာမြောက်အမေရိကတိုက်တခွင်နယ်ပယ်ချဲ့ထွင်မှုတွေလှုပ်လာခဲ့ပါတယ်။နယ်မြေတွေကိုဝယ်ယူတာ၊နယ်ခံတွေကိုရွှေ့ပြောင်းပစ်တာ၊ Red Indian တွေကိုလူမျိုးရှုံးတပ်ဖြတ်တာတွေလုပ်ပြီးနိုင်ငံပိုင်နက်ကိုချဲ့ထွင်ခဲ့ကြတာဖြစ်ပါတယ်။ကိုလိုနီကကရဲကအမေရိကန်ဟာကုန်သွယ်ရေးကောင်းခဲ့ပြီးအာဖရိကကဂျွန်တွေကိုလည်းဈေးကွက်တစ်ခုလိုရောင်းဝယ်သုံးစွဲခဲ့တာတွေရှိပါတယ်။လွတ်လပ်ရေးရပြီးချိန်မှာတော့မြောက်ပိုင်းကပြည်내အများစုဟာသူတို့ယုံကြည်တဲ့နိုင်ငံတော် Republic အယူအဆကိုစန့်ကျင်ရာရောက်တဲ့အတွက်ချိုစနစ်ကိုမနစ်တက်ကြတော့ပါဘူးနိုင်ငံခြားကဂျွန်နဲ့တင်သွင်းခွင့်ကို1808မှာပိတ်ပင်ခဲ့ပေမဲ့နိုင်ငံတွင်းဂျွန်ဈေးကွက်ကတော့တောင်ပိုင်းပြည်내တွေမှာအားကောင်းစေဖြစ်ပါတယ်ဝါကုန်းကိုမြန်မြန်ထုတ်နိုင်တဲ့ကော်တွန်ကန်ပေါ်လာပြီးနောက်ပိုင်းတောင်ပိုင်းပြည်내တွေမှာဂျွန်ရဲ့လုပ်အားနဲ့ဝါကုန်းထုတ်လုပ်မှုလုပ်ငန်းတွေကြီးထွားလာခဲ့ပါတယ်မြောက်ပိုင်းကတော့စက်မှုလုပ်ငန်းတွေထွန်းကားလာတဲ့အတွက်လက္ခဏာပုံစံအလုံသမားပုံစံနဲ့အလုံးလုံးသူတွေပုံများပါတယ်။တောင်ပိုင်းကတော့စိုက်ပျိုးရေးနဲ့ဂျွန်တွေရဲ့လုံအားကိုရာမိခိုနေရတော့မှ1860မှာတော့ Republic က၄ပါတီဝင် Abraham Lincoln သမ္မတဖြစ်လာခဲ့ပါတယ်။သူကဂျွန်စနစ်ဖျက်သိမ်းမှုဆန္ဒရှိတယ်လို့ကြေညာခဲ့ပါတယ်။ဒါကိုတောင်ပိုင်းပြည်နယ်တွေကတဘောမကျခဲ့ပါဘူးဒါကြောင့်လင်ကုန်းသမရဖြစ်လာချိန်မှာပြည်တော်စုကနေခွဲထွက်ဖို့စပြီးစီစဉ်ပါတော့တယ်ဂျွန်စနစ်နဲ့ပတ်သက်လို့ဖြေလျှော့မှုအချို့ကိုလုပ်ပေးခဲ့ပေမဲ့တောင်ပိုင်းပြည်နယ်ခုနှစ်ခုကခွဲထွက်သွားပြီး Confederate ပြည်နယ်များလို့ကြေညာပါတယ်မြောက်ပိုင်းက Union အဖွဲ့တွေကတော့နိုင်ငံကိုစတင်တည်ထောင်တဲ့ Founding Father တွေရဲ့အယူအဆဟာဂျွန်စနစ်ကိုအားပေးတာမဟုတ်ဘူးလို့ယူဆခဲ့ကြတဲ့အတွက်ထိတိုက်တွေးလာခဲ့ကြပါတယ်တောင်ပိုင်းပြည်နယ်တွေကစက်မှုလုပ်ငန်းထုံးကားတဲ့အတွက်မြောက်ပိုင်းအဖွဲ့တွေကသူတို့ကိုတောင်ပိုင်းကအနိုင်ကျင့်တယ်လို့ယူဆပါတယ်James Buchanan သမရဖြစ်နေချိန်မှာတောင်ပိုင်းနဲ့စစ်မဖြစ်ချင်းခဲ့ပါဘူးဒါပေမဲ့ Confederate တပ်တွေကသူတို့ပိုင်နယ်တွေမှာစတင်တပ်ဆွဲဓာတ်တွေလှုပ်လာခဲ့ပါတယ်1861မတ်လ5ရက်နေ့မှာလင်ကွန်းသမရအဖြစ်ကြမ်းကြိမ်ပြီးတဲ့နောက်သူက Union ပုံစံကိုပဲအားပေးပြီးခွဲထွက်ဖို့လုံသမျှကိုဟန်သားသွားမယ်လို့ကြေညာခဲ့ပါတယ်သူကဆန္ဒမရှိရင် Federal ဥပဒေကိုပြဋ္ဌာန်းမှာမဟုတ်ဘူးလို့ဆိုပေမဲ့ဖက်ဒရယ်ပိုင်နက်ကိုကာကွယ်ဖို့အင်အားသုံးဖို့လိုရင်သုံးမယ်လို့ကြေညာခဲ့ပါတယ်ကွန်ဖက်ဒရိတ်တွေကရောကြီးပုံစံပေးဖို့အဆိုပြုခဲ့ပေမဲ့လက်ခံလိုက်ရင်အတိမတ်ပြုစလို့ဖြစ်မှာဆိုလို့လင်ကွန်းကလက်မခံခဲ့ပါဘူးကွန်ဖက်ဒရိတ်သမ္မတဂျက်စပါစင်ဒေးဗစ်ကချားစတန်တောင်ပိုင်းကရိုလိုင်းနာဖို့စန်တာကိုလက်နက်ချဖို့ညှိခဲ့ပေမဲ့အဆင်မပြေတဲ့အတွက်ဧပြီလ12ရက်နေ့မှာကွန်ဖက်ဒရိတ်တပ်တွေကစတင်တိုက်ခိုက်ပါတော့တယ်အဲ့ဒီမှာပြည်တွင်းစစ်စတင်ပါပြီမြောက်ပိုင်းပြည်နယ်တွေကစူးစီးပြီးကွန်ဖက်ဒရိတ်တပ်တွေကိုချေမှုန်းမှုပါပထမကတော့လူရင်ကအနေနဲ့ပဲပုံကံမယ်လို့ထင်ခဲ့ပေမဲ့ထင်တာထက်အင်အားပိုကြီးခဲ့တဲ့အတွက်လင်ကွန်းဟာစစ်သည်9000ခွဲကိုစင်းခေါ်ခဲ့ရပါတယ်ပြီးတော့တောင်ပိုင်းမှာစစ်စင်မှုတိုက်အင်အားတွေထပ်မံစင်းခေါ်ခဲ့ရပါတယ်စစ်ပြန်ရောဘတ်အီလီကိုယူနီယံတပ်တွေကိုကဲဖို့အကြံပြုပေမဲ့သူကသူ့စာသည်ဗာဂျီးနီးယားတပ်တွေကိုပြန်ထိုက်ခိုက်ရမှာမို့ညှင်းဆန်ခဲ့ပါတယ်အချို့ကလည်းကွန်ဖက်ဒရိတ်ဘက်ကိုတနားနေကြစေဖြစ်တဲ့တော့စစ်သည်တွေမပို့ပေးခဲ့ကြပါဘူးကွန်ဖက်ဒရိတ်တွေဘက်မှာဗာဂျီးနီးယားမြောက်ဘက်ကာရိုလိုင်းနာတင်နစီနဲ့အယ်ကာဆက်ပီနယ်တွေကပူးပေါင်းခဲ့ပြီးမြို့တော်ကရက်ရှ်မွန်ဗာဂျီးနီးယားကိုရွှေ့ခဲ့ပါတယ်။အင်ဒီယားနာကနေခံစင်ဒီယန်အချို့ကလည်းသူတို့ကိုပစားပေးမယ်လို့ယူဆတဲ့အတွက်ကော်ဗန်ဒရိတ်တွေနဲ့ပူးပေါင်းခဲ့ပါတယ်။မယ်ရီလန်၊ကင်တက်ကီ၊ဒဲလာဝဲ၊မစ်ဆူရီတို့ကတော့ကျွန်းတွေသုံးဆွဲပေးမယ်။ခွဲထွက်ဖို့ကိုရောကော်ဗန်ဒရိတ်ကိုတိုက်ခိုက်ဖို့ကိုပါညှင်းဆန်ပါတယ်။သူတို့ကတော့ကြားနေခဲ့ပါတယ်ယူနီယံတပ်တွေမေရီလန်းကိုရောက်တဲ့အချိန်မှာလင်ကွန်းကိုစန့်ကျင်သူများကဆန္ဒပြရာကနေစူပူမှုတွေဖြစ်ပေါ်ခဲ့ပါတယ်လင်ကွန်းကစေအုပ်ချုပ်ရေးကြီးညာလိုက်ပြီးဆန္ဒပြစန့်ကျင်သူတွေကိုဖမ်းဆီးခဲ့ပါတယ်ဒါပေမဲ့ယူနီယံမြို့တော်ဝါရှင်တန် DC ကကွန်ဖက်ဒရိတ်ပြည်နယ်တွေကြားမှာဝိုင်းခံနေရတာပါအရီဇိုနာကတော့သူ့ကိုပစ်ထားတယ်လို့ယူဆတဲ့အတွက်ခွဲထွက်ရေးကွန်ဖက်ဒရိတ်တွေနဲ့ပေါင်းသွားခဲ့ပါတယ်ပီနယ်တွေတစ်ခုပြီးတစ်ခုကွန်ဖက်ဒရိတ်ဘက်ပေါင်းသွားတဲ့အခါမှာတော့ကွန်ဂရက်ကဒီတိုက်ပွဲဟာဂျိုစနစ်ဖျက်သိမ်းရေးထက်ယူနီယံအတွက်ရှေ့ဖို့ဖြစ်တယ်လို့အဆိုပြုလာရပါတော့တယ်။တောင်ပိုင်းကဂျွန်တွေကမြောက်ပိုင်းကိုထွက်ပြေးကြပေမဲ့အဲ့ဒီရောက်တဲ့အခါသူတို့ဟာလွတ်လပ်ရေးမရပဲစစ်ဘက်မှပြန်အခိုင်ခံခဲ့ရပါတယ်။
ဘိုချိုဝင်းစ်ဗစ်ကော့ကတော့အနန်ကူတာပလန်နဲ့တောင်ပိုင်းကိုဝိုင်းပတ်ပိတ်ဆို့ပြီးသွင်းမြေကြမှုအနည်းဆုံးဖြစ်ဖို့အကြံပြုခဲ့ပါတယ်။အများစုကတော့ရစ်ချ်မွန်ကိုပြန်သိမ်းစေလိုပါတယ်။ကွန်ဗန်ထရိတ်အင်အားရဲ့တဝက်လောက်ကကျွန်းတွေဖြစ်နေတာကြောင့်သူတို့ပိုင်ရှင်တွေဟာကျွန်းတွေကိုလက်နက်တမပီးရဲကြပါဘူး။1861ဇွန်လမှာယူနီယံတပ်တွေကဗာဂျီးနီးယားကိုချီတက်လာနိုင်ခဲ့ပေမဲ့မနာဆာနာကဘူရန်မှာကွန်ဖန်ဒရိတ်တပ်တွေနဲ့စပြီးထိတိုက်သွေးခဲ့ပါတယ်။ဒါပေမဲ့ကွန်ဖန်ဒရိတ်ဘက်ကဗိုလ်ချုပ်တောမတ်ဂျက်ဆင်ရဲ့ကြမ်းကြမ်းခိုင်မှုကြောင့်ယူနီယံတွေတက်လန်ကျသွားပြီးဝါရှင်တန်ထိပြန်ဆုတ်ပေးခဲ့ရပါတယ်။ဒါကြောင့်လေတောမတ်ဂျက်ဆင်ဟာစတုန်းဝေါ်ဆိုတဲ့နာမည်ကိုရခဲ့ပါတယ်။ယူနီယံတွေဘက်ကတော့မကလန်လန်ကိုတွန်းအားပေးခဲ့ပါတယ်။သူကဒီပွဲကလလွယ်နဲ့ပြီးမဲ့ပွဲမဟုတ်ဘူး။စမှုခေရဲ့စပွဲကြီးပုံစံဖြစ်တဲ့ယထာလန်ချေးနံတန်ချက်ကတင်မောနဲ့ခင်မီလက်နက်တွေစာတုံးနဲ့စပွဲတစ်ခုလို့တောင်ပြောခဲ့ပါတယ်။တောင်ပိုင်းရဲ့ဝါကုန်းလုပ်ငန်းကတော့ယူနီယံရဲ့ပိတ်ဆို့မှုကြောင့်အထိနာခဲ့ရပါတယ်။ဥယုံပကသူတို့ဝါကုန်းတွေခြေတွေဝယ်နေကြနိုင်ငံတွေဟာသူတို့ဘက်ကနေစစ်ကူအနေနဲ့ဝင်ကူလိမ့်မယ်လို့ထင်ခဲ့ပါတယ်။ဒါပေမဲ့အခြားဈေးကွက်ကလည်းဝါကုန်းတွေကိုဝယ်လို့ရနေခဲ့တဲ့အတွက်အမေရိကန်တွေသူတို့ပြဿနာသူတို့ဖြေရှင်းဆိုပြီးတော့ပဲထားခဲ့ပါတယ်။ပြည်သင်ကတော့တောင်ပိုင်းကိုအကူအညီအနှဲငယ်ပေးခဲ့ပြီးမြေတောင်ပိုင်းကိုရေရှည်ထိမ်းမထားနိုင်ခဲ့ပါဘူး။တောင်ပိုင်းကအမတ်တွေမရှိတော့တဲ့လွတ်တော်မှာအရင်ကသူတို့ကန့်ကွက်ခဲ့တဲ့ဥပဒေတွေအတီးပြုတ်နိုင်ခဲ့ပြီးအဲ့ဒီမှာစစ်ပွဲကိုအကူအညီများစွာရခဲ့တဲ့ဝင်ဝင်ကိုဥပဒေလည်းပါဝင်ပါတယ်။ကွန်ဗန်ထရိတ်တပ်တွေကျူးကျော်တာခံရတဲ့အတွက်ဂျာနီကင်တပ်တီကနောက်ဆုံးယူနီယံနဲ့ပူးပေါင်းသွားခဲ့ပါတယ်။1862ခုနှစ်မှာယူနီယံတပ်တွေဟာဗာဂျီးနီးယားကင်တက်ကီနဲ့မစ္စစ်ဆစ်ပီကိုစစ်မျက်နှာပေါင်းစုံဖွင့်လိုက်တာမို့လို့မစ်ဆိုရီကကွန်ဗန်ထရိတ်တွေတက်ဆုပ်ပေးလိုက်ရပါတယ်။ဂျူလီဆက်အက်စ်ဂရန်ကတော့ကင်တက်ကီကိုဝင်တိုက်ပြီးဖော့ဟင်နရီခံတပ်နဲ့ဖော့ဒေါ်နဆင်ခံတပ်ကိုသိမ်းပိုက်လိုက်ပါတယ်။ဒါကြောင့်ပဲတင်နစီမြစ်ဘက်ကိုလမ်းပွင့်သွားစီခဲ့ပါတယ်။ကွန်ဗန်ဒရိတ်ရဲ့ချွင်းချက်မရှိလက်နက်ချဖို့အဆိုကိုလက်ခံခဲ့တာကြောင့် unconditional surrender grant လို့နာမည်တင်သွားခဲ့ပါတယ်။ယူနီယံရဲ့ရေချောင်းပိတ်ဆို့မှုကြောင့်ရေရှည်မှအထိနာလာတဲ့ကွန်ဗန်ဒရိတ်တွေကသူတို့တင်မောတွေကိုတန်ချက်က iron clad ပုံစံလုပ်ပြီး CSS Virginia ကတစ်သားတင်မောယူနီယံအဖွဲ့တွေကိုကောင်းကောင်းချေမုန်းနိုင်ခဲ့ပါတယ်။ဒါပေမဲ့နောက်နေ့မှာယူနီယံကလည်း iron clad ပုံစံ USS Monitor ရောက်လာခဲ့ပြီးတရင်နဲ့ပွဲပြီးသွားခဲ့ပါတယ်။အဲဒီကစပြီးရေချောင်းတိုက်ပွဲပုံစံတစ်ခေတ်ဆန်းခဲ့ပါတယ်။တစ်သားကိုယ်တဲ့တင်မောတွေခစ်ကုံသွားခဲ့ပြီးဖြစ်ပါတယ်။အေပယ်လမှာ Union ကတက်နစီကိုဝင်လာနိုင်ခဲ့ပါတယ်။ Shiloh ဒေသမှာ Confederate ရဲ့ခြုံခိုတိုက်ခိုက်မှုကြောင့် Union တပ်တွေဟာမြစ်ဘေးထိဆုတ်ခွာခဲ့ရပါတယ်။အဲ့ဒီမှာ Union ရေတပ်စစ်ကူရောက်လာတဲ့အတွက်တံပြန်ထိုးစစ်ဆင်နိုင်ခဲ့ပြီး Union တပ်တွေအနိုင်ရခဲ့ပါတယ်။မြောက်ပိုင်းဗာဂျီးနီးယားမှာတော့ John McClellan ရဲ့တပ်တွေဟာ Richmond အထိတဖြည်းဖြည်းထိုးစစ်ဆင်နိုင်ခဲ့ပြီးမဲ့ Confederate ဘက်ကဗိုလ်ချုပ် Robert E. Lee ရဲ့တပ်တွေနဲ့တွေ့ပြီးပြန်ဆုတ်ပေးလိုက်ရပါတယ်။ Union ဘက်က John Posh ရဲ့တပ်တွေကထပ်ပြီးထိုးနှက်ဖို့စီစဉ်ခဲ့ပြီးမဲ့ရှုံးနိမ့်ခဲ့ရပါတယ်။အောင်ပွဲတွေရလာတဲ့ Confederate တွေဟာ September 5ရက်နေ့မှာတော့မြောက်ပိုင်းကိုထိုးစစ်ဆခဲ့ပါတယ်။ Robert E. Lee ရဲ့တပ်တွေကနောက်နှစ်ပတ်အကြာ McClellan ရဲ့တပ်တွေနဲ့ Antietam တိုက်ပွဲကြီးဖြစ်ပါတယ်။ဒါဟာပြည်သွင်းစစ်သမိုင်းမှာအကြီးဆုံးတိုက်ပွဲဖြစ်ခဲ့ပြီး Confederate တွေတက်ဆုပ်ခဲ့ရတဲ့တိုက်ပွဲတစ်ခုဖြစ်ခဲ့ပါတယ်။ဒီဇင်ဘာလမှာတော့ဗိုလ်ချုပ် Ambrose Burnside က Richmond ကိုစစ်ဆင်ခဲ့ပြီးမဲ့ Frederick Spark က Lee ရတပ်တွေကြောင့်ရှုံးနိမ့်ခဲ့ရပါတယ်။1863 January လမှာ Lincoln ဟာလွတ်လပ်ရေးကြေညာစာတမ်းကိုကြေညာပြီး Confederate ပြည်နယ်ကကျွန်းသုံးတန်းလောက်ကိုလွတ်မြောက်ကြောင်းကြေညာခဲ့ပါတယ်။အဲ့ဒီထဲကအချို့ကျွန်းတွေဟာ Union တပ်တွေနဲ့တွဲပြီးတိုက်ပွဲဝင်နိုင်ခဲ့ကြပါတယ်။ Union ကအရှေ့ဘက်စစ်မျက်နှာမှာဗိုလ်ချုပ်တွေအပြောင်းလဲလုပ်ခဲ့ပေမဲ့ဗိုလ်ချုပ် Lee ရတပ်တွေကိုအင်အားနှဆအတာနဲ့တောင်အနိုင်မတိုက်နိုင်ခဲ့ပါဘူး။ Lee ဟာ Chesapeake မှာလည်းအနိုင်ရခဲ့ပါတယ်။ဒါပေမဲ့ Stonewall Jackson ကိုတော့တချင်မားပြစ်မိလို့ဆုံးရှုံးခဲ့ရပါတယ်။အဲ့ဒီအချိန်မှာအနောက်ဘာဂျီးနီးယားဟာဘာဂျီးနီးယားကနေခွဲထွက်ခဲ့ပါတယ်။ Union ကဗိုလ်ချုပ်အုပ်တဲ့ Jack Meade က Battle of Gettysburg မှာ၃ရက်ကြာတိုက်ပွဲကိုဆင်နွှဲခဲ့ပြီးနောက် Lee ရတပ်တွေကိုစုခွာစေခဲ့ပါတယ်။ဒါပေမဲ့သူကလိုက်စစ်ကောင်းကောင်းမဆင်နိုင်ခဲ့ပါဘူး။ဘလို့ပဲဖြစ်ဖြစ်ဒီပွဲကစစ်ပွဲတစ်ခုလုံးရဲ့အဖြေအတွက်အလဲပြောင်းဖြစ်စေခဲ့ပါတယ်။စစ်မှုမထမ်းမနေရလှုပ်ခဲတဲ့မြောက်ပိုင်းမှာတော့ပြဿနာရှိနေခဲ့ပြီး New York မှာဆိုအဒီကယုံတွေအထိဖြစ်ခဲ့ပါတယ်။စစ်ထမ်းဝင်တာကယူရချက်မျိုးစုံပါပါတယ်။အချို့ကအယူဆကြောင်းအချို့ကစွန့်စားခြင်းလို့အချို့ကနိုင်ငံကိုကာကွယ်ခြင်းလို့ပါ။ဒါပေမဲ့တိုက်ပွဲရဲ့ရက်စက်မှုတွေကသူတို့ကိုပြောင်းလဲစေခဲ့ပါတယ်။
Grant က Mississippi က Pittsburgh ကိုသိမ်းနိုင်ခဲ့ပြီး Confederate တပ်တွေကိုနှစ်ချမ်းခွဲပြစ်နိုင်ခဲ့ပါပြီး Texas ကအဝိုင်းခံနေရပေမဲ့ဗိုလ်ချုပ် Kirby Smith ရဲ့ခေါင်းဆောင်မှုနဲ့တောက်ခံနေပါတယ်နိုဝင်ဘာလမှာတော့လင်ကွန်းဟာဂက်တီစ်ပတ်မှာမိခွန်းပြောခဲ့ပါတယ်အဲ့ဒီမှာနိုင်ငံစတင်တီထောင်တုန်းကပြောခဲ့တဲ့စကားဖြစ်တဲ့လူတိုင်းကိုဒန်းနူဖန်တီးထားခဲ့တယ်ဆိုတဲ့စကားလည်းပါခဲ့ပါတယ်ချက်တမ်နူကာကအဝိုင်းခံနေရတဲ့ယူနီယန်တပ်တွေကိုဂရန့်ကစစ်ကူပေးပြီးတတ်တရာရရှိခဲ့ပါတယ်တင်နက်စီကကွန်ဖန်ဒရိတ်တပ်တွေကိုလည်းတိုက်ထုတ်နိုင်ခဲ့ပါတယ်1864မှာတော့ဂရန့်ဟာယူနီယန်တပ်ဖွဲ့အားလုံးကိုခေါင်းဆောင်ရတဲ့ယာတုရခဲ့ပြီးကွန်ဖန်ဒရိတ်ကိုဗတ်ပေါင်းဆောင်ကထိုးစစ်ဆင်မှုဒင်ကွန်းနဲ့ညှိနှိုင်းခဲ့ပါတယ်။သူကဗာဂျီးနီးယားကနေရစ်မွန်ကိုထိုးစစ်ဆင်ခဲ့ပြီးလီယက်တပ်တွေကိုတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာလည်းလီဟာပီတာစပတ်တီစုပ်ပေးခဲ့ရပါတယ်။အဲ့ဒီနေရာကမျိုးတော်ကိုသွားတဲ့ယထာလန်အချက်ကြာနေရပါ။ဂရန့်ကတူမြောင်းကတုတ်တွေဆင်ပြီးဆယ်လားကြာပိတ်ဆို့တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီအချိန်မှာပဲဝီလျံရှားမင်းရဲ့ယူနီယံတပ်တွေကရှန်နန်ဒိုတောင်ကြားကိုဝင်ရှင်းပြီးအနိုင်ရခဲ့ပါတယ်။နိုဝင်ဘာမှာလင်ကွန်းဟာတမရဖြစ်ထပ်ရွေးခံခဲ့ရပါတယ်။ရှားမန်းကဂျော်ဂျီယာကိုတပ်တွေဝင်ခိုင်းပြီးလမ်းတစ်လျှောက်မှာရှိတဲ့စစ်ရုံအလုံးုံတွေနဲ့အိမ်တွေကိုဖျက်ဆီးခဲ့ပါတယ်။ဒီဇင်ဘာ21ရက်နေ့မှာတော့ဆာဗာနာကိုသိမ်းနိုင်ခဲ့ပါတယ်။ဒါဟာတမရလင်ကွန်းအတွက်ယူနီယံတပ်ကပေးလိုက်တဲ့ခရစ်စမတ်လက်ဆောင်လို့လည်းတင်စားနိုင်ပါတယ်။တနက်စီကကွန်ဖန်ဒရိတ်တပ်တွေကိုလည်းနက်ရှ်ဗီလီမှာခြေမုံခံခဲ့ရပါတယ်ဒီတော့မြောက်ကာရိုလိုင်းနာနဲ့လီရဲ့အဝိုင်းခံနေရတဲ့တပ်တွေပဲကြံမာတော့တယ်1865မှာအမေရိကန်အခြေခံဥပဒေရဲ့73ခုမြောက်ပြဋ္ဌာန်းချက်ဖြစ်တဲ့ကျွစနစ်ဖျက်သိမ်းရေးကိုလွှတ်တော်ကအတည်ပြုနိုင်ခဲ့ပါတယ်စစ်ကူတွေထိုက်ရောက်လာတဲ့အတွက်လီကပီတာစပတ်ကနေစုပ်ခွာပြီးရစ်မွန်မှာခံစစ်ပြင်ပါတယ်ဒါပေမဲ့အင်အားမများတဲ့တော့1865ဧပြီလ9ရက်နေ့မှာလက်နက်ချခဲ့ပါတယ်။ Grant ကစစ်သည်တွေရဲ့လက်နက်နဲ့မြင်းကိုပဲသိမ်းခဲ့ပြီးဖမ်းဆီးတာမလုပ်ခဲ့ပါဘူး။ဒီတရင်တနိုင်ငံလုံးပြန်သွားပြီး Washington မှာပျော်ပွဲရွှင်ပွဲဖြစ်ခဲ့ပါတယ်။ဧပြီစလင်းမှာတော့ Fort Sumter မှာ American Airlines တွေလွန့်တင်နိုင်ခဲ့ပါတယ်။အဲ့ဒီညနေမှာတော့ Lincoln ဟာ Fort Scarborough ရုံမှာပွဲသွားကြည့်နေတော့အလုံးကြံခံခဲ့ရပါတယ်။အဲ့ဒီနောက်ဒုတိယတမရ Andrew Johnson ကတမရတာဝန်ယူခဲ့ပါတယ်။မေလမှာလက်ကျန် Confederate တပ်တွေလက်နက်ချခဲ့ပြီးပြည်တွင်းစစ်ပြီးဆုံးခဲ့ပါတယ်။ဒီစပွဲမှာနှစ်ဖက်လုံးကလူခဏသိန်းကျော်သေဆုံးခဲ့ပြီးအမေရိကန်တပ်မိုင်းတစ်လျှောက်အသေးပြောက်အများဆုံးဖြစ်ခဲ့ပါတယ်။1865ခုနှစ်ဒီဇင်ဘာလမှာ73ခုမြောက်ပြဋ္ဌာန်းချက်ကိုအတည်ပြုပြီးကျွတ်စနစ်ကိုတရားဝင်ခြုံငင်ခဲ့ပါတယ်။1869ခုနှစ်မှာတော့ Grant တမရဖြစ်လာပါတယ်။အဲ့ဒီကာလတွေမှာလည်းလူမျိုးရေးခွဲခြားမှုတွေကတော့ရှိနေသေးပါ Republican က African American တွေရဲ့အခွင့်အရေးအချို့ကိုစီးပွားရေးရပိတ်ပင်ခဲ့ပါတယ်20ရာစုလောက်အထိကိုလူမဲတွေဟာအပေကန်တွေအဖြစ်ရှိနေသေးဖြစ်ပါတယ်1950 1960လောက်မှသာဒန်းတို့အခွင့်အရေးကိုတောင်းဆိုနိုင်ခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာ